တွေ့တဲ့အချိန်ဒိန်းဆုံးမယ်ပြည့်စင်ကြည့်မယ်ခလေးနဲ့တက်နေကိန်းလာမယ်အနက်ကဆက်နေတာပဲအဲ့တော့မင်းရဲ့မင်းရဲ့ဘာမှမမေးမရဘူးမထင်ဘူးဟုတ်လားကိုယ်နဲ့ဘာမှမပြောနေတာကိုယ်နဲ့ပတ်သက်တဲ့စဉ်းပြေပြေနဲ့ဝင်ကြည့်အမှန်တော့ရေမရအမေရအိမ်မက်လူဟာလူတွေအဲ့တော့ထည့်လိုက်တော့မေးမရလူတွေခြံနေတယ်အနက်ကမေးနေတဲ့ဒီမှာဟုတ်ပါလားအောင်လို့ဒီတဲ့ပုံကိုအမျိုးရဲ့လက်မှတ်ပါလေစဉ်းချုပ်နေလိုက်တော့မရှိမချမ်းတဲ့ဒီပုံနာများတယ်ဒါအမျိုးမျိုးညမေးမရခဲ့တာဟုတ်ပါဦးနော်ဒီမိမိတစ်ဖက်တော့ချမ်းသာအောင်ဒီဘက်ကိုချမ်းသာအောင်တကယ်ချစ်တဲ့စိတ်နဲ့တမိုးထားပြီးဒီဆောင်နေစေအနက်ကကဒီမင်းမဟုတ်ဟုတ်ပါဦးနော်မုန်းနိုင်ရင်မသိချာတော့ကုသိုလ်နဲ့မသိချာဘူးမသိချာတော့မားရတဲ့မားခံရတာ။ဒါပြန်ကအဲ့အကြောင်းပြပြီးတော့တဲ့လောကမှာတဲ့ကျေလူရှိတဲ့ပုဂ္ဂိုလ်များပြန်မတဲ့ပုဂ္ဂိုလ်များဒီတန်ဆေဝတ္တနဲ့ဓမ္မနာပါမယ်ဆေဝပါဗျာဟုတ်နော်ဒီအန်ဒီအန်ဟောရေရှုံးကြီးဆိုရင်ဒီမှာဒီမှာတို့ကယူရာပေါ့ပြန်မြင်တယ်မြင်တယ်ကျန်တဲ့ဆွဆွဲဒီခွဲပါခြင်းပြည့်ရှင်းစီစေဒီအိမ်ဒီတော့ဒုက္ခကောင်းပြီးလူပါI'm a minister of the Amish and the Nadi. So, my name is Ari Dini.
တိမတိတိကျင်းတူတူတူနေအမမတိကျင်းတူကျတိကျတူတူနော်အမလို့ဘုရားမှာကြည့်လိုက်တော့တော့ကမှာရနိုင်ရတဲ့ပုံကသုံးဦးရှိတယ်လို့ဒီရတယ်တနည်းနဲ့လေတောင်းပါရနိုင်ရတဲ့ပုံကတနည်းနဲ့လေတောင်းပါဘုရားတော်လေးကြည့်နော်သမတိကကျေးဇူးကိုတည်တတ်တဲ့ပုဂ္ဂိုလ်လေ။ဟဲ့လေ။ကျေးဇူးကိုတည်တတ်တဲ့ပုဂ္ဂိုလ်။သမတိကတည်ရင်ကျွန်တော်မှရှိပါတယ်လို့အများရှိမှာမြောက်ရှင်။ဖွင့်ဟန်ပြောရတဲ့ပုဂ္ဂိုလ်လေ။အမှန်တရားမင်းလေ။သမတုကျေးဇူးဆက်တဲ့ပုဂ္ဂိုလ်လေ။အဲ့လိုလေ။တောင်းပါဗျာ။ဒီကကျေးဇူးကိုတည်တတ်တဲ့ပုဂ္ဂိုလ်။ဒီကကျေးဇူးဆက်တဲ့ပုဂ္ဂိုလ်။ဒီကကျေးဇူးဆက်တဲ့ပုဂ္ဂိုလ်။အမြဲတမ်းနမတိကကျေးဇူးရှိတဲ့ပုဂ္ဂိုလ်ဒီကံကျေးဇူးရှိပါတယ်လို့ပြောရတဲ့ပုဂ္ဂိုလ်ကျေးဇူးဆက်တဲ့ပုဂ္ဂိုလ်အဲ့ဒါနဲ့သုံးပါဗျာ။ဒါပြန်ဉာဏ်ကြီးနဲ့အမြဲတမ်းရခဲ့တယ်ဆိုတော့ဘုန်းကြီးကပေါ့နေတယ်စဉ်းစားရအောင်နော်။အဲဘုဂိုလ်ရဲ့ကျေးဇူးတည်တယ်လားလို့ပြန်ရှာတာ။ကျေးဇူးကြောင့်ဘုရားဟောရမယ်ဆိုတော့ဟောတယ်သူသုံးတယ်နော်။တရားဝဆရာကလည်းတရားသုံးမှတ်တာကိုယ်လည်းကျင့်စေကျင့်ပြီးရှိမှတိမှဟောရတယ်လို့ဆိုမှာဣဒုကြောင့်ဘုရားတို့ကိုလည်းပြန်ချတယ်အဟောတာဟောမယ်ဒီလိုတိလူလားလို့ပြန်ချတယ်ဆောင်းဆိုင်မမြင်နော်ဣဒုစရာစကလုံးအဲ့ဒါနော်ဘာလို့ပူဇော်ကြည့်လဲဆရာညမညအရေးကြီးတယ်နော်အနည်းကြီးမတတ်နိုင်ဘူးဆက်ကြပါမယ်အနည်းချောင်းလေးတွေဆိုလည်းပဲဘာမှလူမျိုးညနာရောင်မနေပြီးမှောင်းလဲ။ဒီဒီဆောင်လေးဘယ်လိုပေါ်မလဲ။လက်မှတ်လက်မှတ်ကလားသူတဲ့တဲ့လူမျိုးတွေမှာဆိုရင်စာလုံးပင်ထားတယ်အတန်းလုံးစာပင်ထားတယ်။အဲဒီကန္တာလေးမိုင်းမှာလက်မှတ်ကလေးကြောင့်လဲ။လက်မှတ်ဆိုတဲ့လူကဒီလေးမရှိဘူး။ဒီကဲရှိတဲ့ဒီဆောင်လေးပူဇော်ပြီးထားတယ်။ဟောပါမယ်။ရည်ရွယ်ပါ။ဒီလက်မှတ်ဆိုစီခေါက်ခမ်းတဲ့ဆောင်လေးကလက်မှတ်မှာလို့អော်လို့လား။ဒါကတော့နော်ဒီတက်ပြီးပေါက်ပြန်တယ်လို့ရှိနေပြီ။ဒါနဲ့မှဒီလိုကသမုဒ္ဒာဒီခြောက်လေးပူဇော်ပြုသမုဒ္ဒာဒီလိုကတော့မရှိဘူး။ဒီငယ်ရှိတဲ့သဘောပူဇော်ပြုတာလို့မှတ်ရတယ်နော်။လက်အတိုင်းမှာဘုရားရှင်တို့ရဲ့ကျေးဇူးဆိုတဲ့ကတော့သမုဒ္ဒာ။ဘုရားရှင်ကဘာကိုပူဇော်ပြုလို့သမုဒ္ဒာလဲ။ကုသန္တမရှာ။အရှင်မမရှိဘူးကုသန္တရှိတယ်။ပုဂ္ဂိုလ်မှရှိတာနော်ကုသနာရှိတဲ့သဘောတူကိုဘုရားကဘယ်လိုခေါ်လိုက်တာလဲဒီလိုပဲ။ဉာဏ်မှဆိုတာဆံလို့မရဘူးလား။ဉာဏ်ခန္ဓာကိုယ်မှာကောင်းအချိန်တည်းဉာဏ်ဆံတော့ထောင်ပြလို့မရဘူးလား။ဉာဏ်တော့လည်းလည်းဘဝပေါ်လာပြီ။ကဲကျင်းလို့ဆံပြပါ။ကောင်းအချိန်တည်းကျင်းလို့အမဆံပြ။ဖြစ်မှာ။ဘယ်ရင်မသိဘူး။မသိတာလို့ပဲသိဉာဏ်နဲ့မမြင်တာကိုခံနေပါလား။ကျေးဇူးတင်လို့ပါလား။ဘုရား။ပြည်သူကဏ္ဍကိုသိဉာဏ်ဉာဏ်မမြင်ပြည်သူကဏ္ဍကို။အဲ့တော့ဘုန်းကြီးလည်းဒီကဖြစ်ခဲ့တာ။အဲ့တော့အခုပြန်ချာတော့မတွေ့လို့မအားဖြစ်သေးတာပဲ။အဘလို့ဟောမလဲ။ဘာမတိပဲရမ်းလို့မရဘူးလေ။စာထပ်ပြီးစာတဲဖို့တော့ပြန်လာတယ်။အဲ့တော့ရှားရတာ။ပြောင်းကျမ်းမှရှားတော့မှတစ်ခါနေနေမှပြန်ပြန်ကြံအကျိုးပေါ်ရအကြောင်းကြီးပြန်ပြန်ဒါမှမဟုတ်စိုက်စီရမိုင်းနေတဲ့ဆရာဦးကဒီမှာဆရာဦးစိုက်စီရနာမည်တော့ပြန်တယ်နော်ဟိုလူလိုက်ဟန်းတော့မသိပါဘူးဒီခင်မင်းဆရာနဲ့ပတ်သက်လို့အကျိုးဆိုဟိုအပူပေါ်များဟိုအရင်တော့အဲ့မြောင်းကြံမရှိဘူးဆိုပြီးတော့ပိဋကတ်မှာမရှိဘူးတိတ်ခိုက်တာဒီလိုကျန်တာရှိနေတယ်နော်ဘုရားဟောတာအမှန်တရားများဟောတာဘုရားဒီစားတဲ့တမုဏဟောရတာဘုရားအဲ့ဒါလက်ခံရတော့ပြိဿရရင်ပြန်အဲ့ဇာယစီဟာပြန်ရှင်းပြတယ်ဒီပြိဿကတော့မှတိဏ္ဍနဲ့ဆံပြတာမှတ်စုသဘောနဲ့တိဏ္ဍမျိုးရှိတယ်ဆရာပုံသဏ္ဍာန်မရှိပါဘူးအမှန်လို့စားခြင်းစားခြင်းမျိုးနေတာပြိဿမယ်ဆိုရင်တော့ပြန်တော့တာမှာတော့ဖွင့်လိုက်ရင်ပြိဿပေါ်လာတယ်စတယ်ဘုရားထောက်ပြတာမဟုတ်ဘူးအကျဉ်းကျဉ်းရစားကျေးဇူးပေါ်လာပြီ။ဣန္ဒိယလူထောက်ထောက်ပြတာ။နော်ခင်မွန်းလို့လည်းပြောရည်။ဘုရားတော်ကြီးကခင်မွန်းတာလည်း။အကျိုးပေါ်ရအကြောင်းပြအကြောင်းကြီးပေါ်ထုတ်တာ
rồi thay là xe nó mình biết nó là bằng nên khi ta là ngài về cô bé nó cũng bị lỗi mà thế rồi thay là xe như vậy thì kia chứ mình bị kẹt lắm rồi ở dưới hội ở trong đi dùng xa ở thay là nhà nhà kẹt là ở kẹt nó thì anh là đâu không bị kẹt lắm nên xe mà rồi ăn bữa thế bữa thế nên thì gì nó dạ nó cái mưa nó dạ nó thì dưới Thank you.
ရှိပြန်တာဒါကလည်းဒါလည်းမျိုးမရဘူးเนาะမစင်းဖြစ်လာတာဒါကလည်းစင်ငယ်ဖြစ်တာဒါကလည်းပြီးတော့တွေ့ရမှာတဲ့ကာမတက်စီကပါမှာနော်ဘာစံပါပြန်ထောက်ပါဒီလိုနဲ့ပြန်ထောက်ပါနေနားလည်းထောက်ပါနေအကောင်းအကြီးရှာနေဒီလိုနဲ့ကြည့်တယ်နော်အစိတ်ကိုပြန်ထောက်ပါစိတ်ဓာတ်ပိုင်းနဲ့ပုံနဲ့တွေ့ရတာဘယ်လိုထောက်ပါလဲဆိုတော့အရင်တော့ရင်အရင်ကအာဟာရကိုပါမလို့လားတွေ့ရတာတော့အဲ့အရင်ကပါလဲတွေ့လို့ပြည့်စင်တာပြန်လာတာဖြစ်တာညသမားတွေစကားပြောနေတာသိဒီနာစံပြန်ရောက်တာနေလူပြန်လာတယ်ကိုပါဘူးလားဒီနာစိတ်မှထောက်ပါတည်ကြပါလားနော်အစားစားလည်းမှပြင်ကျားနာနာနေကြမှာနေနေကြမှာအဲ့ဒါဆိုင်ကဘလောင်ပေါင်းနေလို့တကယ်ကြီးကိုစားလို့ရှိရင်ဘုန်းကြီးမြန်မာဘုရားအဲ့မှာပေါ့နော်အဲ့ဒါတင်ရတာလည်းအားရတယ်စီကိုထောက်ပြန်လာမတင်ကြဘူးနော်အမေမျက်စိနားထောင်ကြောင့်စိတ်ဒီလိုပဲဆက်ပါလို့ရှိတယ်နော်ဒါထောက်ပြန်လာအမှန်ကြီးဟာကြီးလို့ခေါ်တာပေါ့ဟုတ်ပါလားအမေရင်းကမျက်စိနဲ့နေရလားပြီးရောနေရာနဲ့ဆက်ဆံနေရလားအရှိရရှိနေတယ်နော်။ဒါရှင်ရဲ့လက်မှာလည်းရှင်ရဲ့နေတယ်။တွေးနေတဲ့တွေးတွေပုံပေါ်ပြီးမှောင်တွေးနေတယ်။အဲ့ဒါအကျိုးတရားအကြောင်းတော့ရှိနေတာ။ဟုတ်ပါလား။ဒါမင်းဟင်းဆောင်ပြီးခင်ပြေဖို့မရှိဘူး။ပြောင်းသောပုံကပုံကိုဒီမင်းနဲ့တွေးနေတယ်။မင်းတဲ့နဲ့တွေးနေတယ်။အဲ့ဒါကိုဒီမင်းဆန်တဲ့ပြန်တွေးနေတယ်။ဘယ်နဲ့ကြင်ပြီးလဲနော်။ဘယ်လိုပြန်နေတယ်ပြောထောက်ပံ့ရှိနေနေဘူးလား။ရှိနေတယ်နော်ဆယ်နဲ့ပြင်ရင်းနဲ့တည်းရထွက်သွားလာမလားရှိနေနေဘူးလားရှိနေပါဘူးပြင်ပြည့်စုံပန်းစားလာပြည့်စုံတဲ့ခြေလည်းမရဘူးတနေ့တန်ဖို့တခါသဆောင်ထားပြီးသူဒီကန်းဆယ်ရင်းပေးလိုက်အောင်ဒီမှာထပ်ပန်းထားတာပြတ်သွားမှာပြတ်သွားပါရှိနေတာရှိနေတာကျင်းကိုဝဲတဲ့ဝင်တဲ့ခြေလည်းမရဘူးဖြစ်ပြည့်စုံတဲ့ခြေလည်းမရဘူးရှိမှန်းပြရမယ်ဟုတ်ပါတယ်အဲ့ဒါနော်ဒီလကဒီလသုံးတာတကယ်မျိုးပါဘူးရှိတယ်ရှိပြီလို့ရမှာမလားဒီလနော်အဲ့တော့ဘလောက်ဒီကိစ္စရှိပါတယ်လဲမေးရင်တဲ့ဘုန်းကြီးကစကားတစ်ခုပြောတယ်အလုံးလည်းလုံသားထောင်းလည်းပြေးလိုက်တယ်ဟာတကယ်တော့မိကြီးရဲ့နှုတ်ရည်တစ်စက်နဲ့အထပ်ပံ့ကြီးရှိလို့ဖိုက်ရင်ညာဒီမြတ်တာဟောဖိပိုင်တဲ့အထပ်ပံ့ကြီးကဘုချင်းကြီးရှိလို့အားလို့ဒီပါညာအကြည့်ကိုရှိလို့ပဲဝေလာရည်ကိုလည်းနားလည်ပါမယ်။အဲဘယ်ပဋ္ဌာန်းကျမ်းမှာကတော့လက်ထိပြည့်စုံတာပါနေတယ်။အဲ့ဒါနဲ့လက်ထိပြည့်စုံတာရှိတယ်မရှိဘူးပြည့်စုံမှုဖြစ်တာ။အဲအဲ့ဒါကျတော့ဘုရားပြိတ္တိအစအစပြေးမရဘူးနော်။အဲ့ဒီပုံပေါ်ကြည့်အောင်လား။ငါရည်ရည်နဲ့အမှုကလေးဖြစ်ပြိုင်ကျမ်းမှာဖြစ်နေကြအောင်နော်။အဲ့ဒီကြားလေးရှင်းပြပြအောင်။baby baby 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 အသာလုံးမှာအရင်ပြရတာမကျွေးတဲ့လူရှိနေလို့ဘုရားမင်းရှိတယ်ပြောစီစီပေါ့နော်နှလုံးကမစားသေးဘူးတဲ့အဲနှလုံးကလည်းနေရာနဲ့ပြေးလိမ့်ပြီးပြည်လာပြီးစားလို့ခုံသွားတာအဲ့တော့နိုင်ရုပ်အစင်ပေါ့မယ်နော်ဒီမှာရဲ့ချက်တွေကဘယ်လိုဆက်နေပြီလဲယူရအဲ့ပြရမြို့တော်မှာနဲ့ဆက်တယ်လည်းမလားမိကငါမြင်ဘူးကငါအဲ့ဒီမှာကြီးတဲ့သာသမီကိုပုံပေါ်လာတယ်။အင်္ဂါဆုံးမလေးလာပါနေပုံပေါ်ပြီးဆုံးတောင်းလာ။အဲ့အဲ့ဒါလေးစအဒီကိန်းတယ်။ဒီလိုရှိတယ်။အဖေလည်းပြတ်မကြအောင်ဘလို့ဒီမှာဘလို့စားလာနေ။အောက်ကဟာတွေ့ပြီသူကအဲ့ဒီကဘုန်းကြီးကိုမြားမလို့လား။အိတ်ထောက်မှာပါလို့မြင်တယ်။အဲ့ဒီကစားတာနော်။ပြီးတော့ဒီရင်းနဲ့ဒီမှာလာတယ်။ဒီမှာနော်။နာရီလေးလေးလေးကြီးလေးပေါ်ခဏနာရီကိုခေါ်တယ်
နည်းနည်းပဲဒီနည်းပဲခေါင်းရဆိုခက်မှန်လာတာလို့ခေါ်မယ်နော်ဒီမိနစ်ဒီထွန်းလာလာပါဒီကကြည့်ရင်ခန်းချင်းရဲ့နမိဘာအိတ်တော့နော်ဒီကယေရုရဲ့ပုံများမြင်လို့နာအဲစေဥရဟာမြင်တာနော်ဒီလိုညတာအားညတာအောင်ပြီးတော့ထောက်ပန်းပြီးတော့ဒီမှာလာဆောက်ဆောင်ပြရမှာပေါ့နော်ဟာနော်ဒီထဲမှာလည်းသူ့ရဲ့ဒုက္ခနဲ့မိဘရဲ့ဒုက္ခတွေဟာအပြစ်ပါမနေဘူးလားဒီမှာလည်းကြည့်လို့ရတာသိကြတယ်နော်ဒီထဲမှာမေတ္တာတက်တာမမိဘူးခြေကကကျော်ရေးဆုံးမနေလားခြေဆံနဲ့ဆုံးမနေတယ်နော်ဘယ်လိုအဖွဲ့အစည်းပဲဖြစ်ဖြစ်မေတ္တာတက်နေခြေဝန်ကလည်းခံရတာလည်းသူပြပါအောင်ဘယ်လိုဖွဲ့စည်းပဲဖြစ်ဖြစ်မေတ္တာတက်နေခြေဝန်ကသာလည်းခံရပါမိဘတွေနဲ့မိတ္တနဲ့ပါမနေဘူးလားအဲ့တဲ့နဲ့ဇာတာလာနေဘူးအခိုင်ရလာတဲ့ဒီကကြမ်းလေးကံဒီပါနော်လဲပဲလက်ပုံစံပြောင်းလာတယ်တဲ့မျိုးလုံးရနေလေးရနေပေါ်လာနေတဲ့နော်မိတ္တနာစတဲ့နဲ့ဘုရားတော်ဆူနေနေနာနာအဲ့ဒီမြင်ရခြင်းဒီလိုပြင်ရပါလေ။ဘုရားဟောတက်ဒီခိုင်ပါအောင်နော်။ပြနေနေ။ဒါမှမဟုတ်အဲ့ဒါနဲ့ဆောင်တဲ့ဒီမှာတော့တက်လာနေရ။ကောင်းကင်ကြီးနဲ့ကမြန်လိမ့်မယ်ဆိုတာယုံကြည်မှုပြင်ရပါတော့။ဘုရားဟောတဲ့အကုန်ပဲနေ။နည်းလည်းမလား။ဟောနော်။တဲ့အောင်နော်။ဘုနာအောင်ရဲ့မပေါ်သေးဘူးတဲ့ညာဘုန်းတို့။သိမှလောကကလောကဘုရားကိုထောက်ခံရပါတယ်။ဘုန်းကြီးအဲ့အဆင့်ကိုပြတာနော်။ဒီမှာအုံနာအောင်ကမလာသေးဘူးကလေးကချင်းလင်းတက်နေတယ်လေသိပေါ်တော့အသိကအာရုံပဲတော့ဘုရားထုံနေတယ်ငတ်နေတဲ့မသားများလို့စိုက်ရနာပုံပေါ်တာများတယ်အစိုက်နဲ့ပုံပေါ်နေတယ်ပြေးတဲ့ပါမတော်လားဘာသာအမင်းနှလုံးသားကျတော့ပြန်ပေါ်လာဟုတ်ပေါ့လားအချင်းလင်းတက်နေတော့ဟုတ်ပေါ့လားမိကြီးပေါ့ကိုပတ်တန်းနေပြီလို့အမင်းတို့ချင်းတယ်လေမိကြီးတယ်ကျင်းတာမကောင်းရင်ဘယ်လည်းမကောင်းဘူး။အဲ့တော့တမောလေးဝင်စားပြရရင်တမျိုးနဲ့သူ့မြတ်တနေပြီလို့သုံးလာတိုင်းကတော့ကျင်းတာဘုရားကမစင်းတော့ဥပစာနေတာ။တော့ကြာတဲ့ကူကြီးတော့ဘုရားရှိခိုးနေတဲ့ဥပစာနေတယ်။ဉာဏ်ကောင်းလာတယ်။တိလူကိုယ်ဝင်စားကိုနှဲ့ရတယ်လို့ရတယ်။ဘုရားကဥတိမလို့ရတယ်။ဉာဏ်ကောင်းလာတယ်။ကျင်းတာကမတူကြဘူးနော်။ဘုရားလုံးတော့ကျတော့ဒီမျိုးမေရမယာကြီးကကြောင်လုံးဝစီမံပေါ်လာရောင်းပါလားမျက်လုံးကလည်းဒါနည်းနည်းနည်းပြပိုက်ကိုကလေးပြန်နေနေရတဲ့ကချစ်တယ်လည်းတန်းတန်းကအမီးလေးကဒါကြီးစောက်ပါလားအဲ့လောက်ပြောင်းနေပါအဲ့တက်ပြီပါလားမထမ်းနော်အောင်ပြီဆရာနော်အဲ့တော့ဒီနေ့တဲ့အချိန်တော့အုံလောက်အောင်လို့ပေါ်နေနေအသိမှတော့ကအုံလောက်မှာစိတ်စားနေတယ်ဆိုတာဘောမတိပါကြတယ်ဟောပြန်မှန်မှန်လို့ပြောရတယ်မင်းကမဆောင်ရည်နဲ့ဒီပုံရတော့ကဲအုံမမစာရင်းစိတ်များလားနိုးနာမများလားဆိုတော့ဒီကြီးရဲ့သူတို့မနေပါနဲ့ဗျာဘယ်မှာမလဲပြောရတယ်ဘယ်ကဘယ်မှာမလဲနော်ရှားလေးမနေဖြစ်နေတယ်ဆောက်ဆက်အောင်ဒီမှာတွေ့တဲ့တိုင်းစဉ်ကအုံနာအုံနဲ့စာရင်းလို့ဆိုတာနော်အဲ့ဒီဒီလိုဒီလိုကောင်းပါရဲ့ခုနကွယ်လေးကိုဒီနာပြနေများတယ်ဒီမြန်မာလည်းဘုန်းလို့သင်္ကန်းလာပြီးတော့နော်ဘုန်းတော်ဆုံးတဲ့ကံတရားသေတာဝိနာဝင်တဲ့သိမိစဉ်ကဉာဏ်ဝန်သားသိမိနေဝန်သားအငန်းတဲ့တရားရောက်တော့အဘုန်းဆုံးပြီအဲ့ကလေးဝေးတဲ့မှာစီဝါတက်လိုက်တာတာဒါမဲ့ကလေးလေးကကဥမ္မမပြည့်ဘူးဦးကြောင့်လုံးလေးဖြစ်တယ်ဒါကအတွင်းမှာပြောတဲ့လူဆန်လို့ပေါ့နော်အဲ့ဘုန်းကမေးတယ်သူကြည့်လို့ဟာအဲ့ဒီနိုင်ရင်းကဒီမှာဘုန်းကြီးဆရာမလေးတေတိဝေစေနာကောင်းပညာလည်းပညာတတ်အထူးတန်းလည်းဒီဝါဒနာပါလေစေနာကောင်းအာဒီပါအိတ်တည်းရနဲ့လည်းပဲချမ်းသာတာသူမျိုးတော့ချမ်းသာတာအဲ့လိုကြောင်းကြောင်းဖြစ်နေတဲ့ဘုန်းကြီးကကြားမှာပါလာဘုရားတောက်တဲ့
ခုကြီးကအရင်မှတော်တော်မမြင်ရတာဘူးစဉ်းစားတယ်ကြီးအဲစဉ်းစားမြင်တယ်ဆိုတော့ဘာမှမေးရတာမေးမယ်နော်လို့အပြည့်အဝတော့မရဘူးခွန်းကြီးနဲ့အပြည့်အဝပုံနဲ့ခပ်ပုံနဲ့လားတတိယတောက်ပါလားပြောလို့မရအဲ့တောက်တာခပ်ပုံနဲ့အဲ့တော့ခုကလည်းလည်းနတ်လူပဲချမ်းသာလားအရင်ကလည်းအမျိုးပဲဒီအဲ့တော့တတိယနေ့ဖြစ်တာကျန်တဲ့ကျန်တဲ့ယူနေဖြစ်တာပြန်ပါအောင်လေနော်။အဲ့ရတနာတွေပါရင်တော့အားပေးပါနဲ့တောက်တာတော့။မတောက်တော့သူကျေလို့နော်။သူဖြစ်တဲ့သူခံရမှာနဲ့။ကိုယ်ရခံရမှာတော့ပေါ်ရနဲ့။နားလည်နော်။ဆက်အောင်နော်။ဒီလိုမျိုးကိုလည်းယူရတာတက်နေထိုင်လို့ယူရတာနော်။အဲ့တော့အော်ရီပဲဒီကိုပြည့်တော့မှသူဘာဆောင်မှန်းနေရင်ပြီးသွားတာပေါ့နော်။မနေ့ကလည်းဒီပေါ်တော့ဒီမှာဖြစ်ရင်ဒီလူသက်သာနိုင်ပြီတဲ့ဝိညာဉ်ပုံကံညာမလာရင်ကံလို့မထားဘူးညာမလာပါနဲ့ကံတဲ့ပိုင်နေတဲ့စာနော်အဲခေါင်းကြီးကိုယ်လေးကြီးချက်တယ်ရလို့သူအသင်ပြောအဲ့ဒါကျေးဇူးတော်ပေါ်နေပြီနော်ဒီကကြီးပေါ်နေပြီသူမိငယ်လေးဆိုပြောလို့ဘုလားလို့ဒီနေ့တိုင်းလို့သူစစ်လန်ကုနာသူထုတ်တယ်ကလေးရနော်အဲ့ဒါသူကအင်းမင်းပုံကံအင်းမင်းကသူမိငယ်မင်းလည်းလာပြောညာတယ်ခေါင်းကြီးတောင်းဝင်လေးဖက်လာတယ်ဒီလေးဖက်လာတယ်အဲ့ဒါကြည့်နေတယ်တကယ်ရှိတာလေနော်ဝေဒီအကြီးနေနော်ဒီမှာဘုရားကြီးမကျန်လာလေတွေ့ပြီးဖြစ်ကြတာလေဆောက်ရောက်ခဲ့တဲ့ပြဒါနဲမလားများလားညာပါအကြီးကတက်လို့ပြောပါတယ်နော်ဒါလည်းဒီကမင်းတို့ပိုင်ကျမှာမင်းတို့တားနေငယ်မကြီးဆော့လာနေပြီမင်းမင်းပဲမှဆော့လာတယ်ဒီကနေဒီလိုရတာဒီလိုလိုပါမလားဟုတ်တယ်အဲဒီလိုရှိပါတယ်လည်းပြောရမယ်ဟုတ်နော်ဒီလိုဆက်လက်ဆက်လက်အဲ့တော့ဒီလိုတော့မိမများဒီလိုများဆုံးဘုဥပနိယပြည့်စုံဒီလိုများဆုံးဘုလို့မှတ်ကြနော်အဲ့တော့ခုနကတည်းကပြန်ကြည့်အမြင်ရောက်တော့လည်းပဲစဉ်းစားပါဦးခေါင်းကြီးကိုဒီလိုကိုကောင်းကိုခေါင်းတယ်နော်ဒီမှာလည်းကစတဲ့တယ်နော်ဒီကောင်းကလူလန်းလန်းကြနေဥပ္ပတိကံဒီကံမိမနဲ့အဲ့ဒါသိထားတော့အောင်းလေးမှန်တော့မြေပြာလေးခင်ရတာအပြားနာကြည့်ရင်ပြက်မှာဘုရားပြက်မှာဆိုစိတ်ရင်းစိတ်ဝင်သွားတယ်ဒီရဲ့ဘုရားလည်းလွတ်ကြတယ်နော်အဲ့ဒီအချက်နဲ့လည်းမြေကြီးတင်းဆက်လို့ခုမှမလားဟုတ်ပါဘူးနော်အခုတော့ဥပ္ပယဉာဏ်လာဒီလိုဘလောက်များလဲဆိုတာကိုတဲ့ခီးပြောစံစံကြီးကဒေတာလည်းရှိတယ်ကျောင်းနဲ့အညီပေါ့နော်ဥပ္ပမပေးလိုက်တယ်ကြည့်ရတယ်သိရတယ်ရှင်းရတယ်ဘယ်တော့ကြည့်လဲတည်တည်သိရတယ်ရှင်းပြရတယ်ဒီလိုရှင်းပြရတယ်ကောင်းရင်ကြီးနဲ့အန္တကောင်းပါလို့ရှင်းပြရတယ်ကောင်းရင်ကအမှန်တရားတွေပြောရင်တဲ့ပြီးလိုက်ရင်ရှင်းလိုက်ရင်ကောင်းရင်ကအန္တကောင်းအပ္ပယအပေါင်းမှာဖြစ်နေတယ်ကောင်းရင်ကြီးနဲ့အန္တကောင်းတခုနော်နောက်မြင့်မောတောင်နဲ့နာယူပါပြောကြည့်ပါမြင့်မောတောင်နဲ့နာယူပါမြင့်မောတောင်မြင့်နေပြောတာတဲ့ဘယ်တော့မြင့်နေတဲ့ဒီဘက်ရင်းနေရှင်နေရငါတို့ပောက်ခံတာဖြစ်နေဒီမူတောင်နဲ့မာရှောကဒီကိုရှိတာနော်အန်ဒရီယာကောင်းနေနေအန်ဒွားပေါင်းဒီမူတောင်နဲ့မာရှောပေါင်းနော်ဒီမှာက
မာမီတူနေမှာရဲ့နောက်အမီရဲ့သူရဲ့ပြောတာလားသူသူမိလိုက်ရင်းနေရှင်လည်းဝါရဲ့ပါပါနေဖြစ်နေအမီနဒီကကျသူကြီးနဲ့ကာမီနေပါပါဒီမူတာနဲ့မာတူပါပါမီဒီသူရဲ့ဝါရဲ့နောက်နမနီဟာသမုဒ္ဒရာယီနဲ့ဘိုးရီပေါ့ပြောကြည့်ပါဦးသမုဒ္ဒရာယီနဲ့ဘိုးရီပေါ့ဘုဒ္ဓံကြီးမများဘူးနော်လာမြန်မြန်ပြန်ကြည့်နေစင်းလိုက်ရေဒီမှာဖြစ်နေနေအမိဟမ်ဒီကပြန်ဆိုကြည့်အောင်ကာမီနီနဲ့အတ္တပါပေါ့ညေမူတော်နဲ့မာတုပေါ့ကဘာနေကြီးသူလဲဝါရဲလောက်ဘုရားရှင်ရဲ့ဘုရားပေါ့ဒီလိုနဲ့လေနာဘုရင်တင်စားလို့ရှင်းတာနောက်တော့ဘုရားမူလေးလမ်းဒါရီဆုံးမှာလိမ့်တယ်ရင်းနေမှာပြန်လာမှုကိုတကယ်ပြောနေတာ။အဲ့ဒါနဲ့ပို့လို့ရတယ်။ညလူကိုကြီးပြောတဲ့အတိုင်းကြားရမှာ။မှန်ပါဗျာ။ပြန်နေရအောင်လား။မှန်ပါဗျာ။ညပြောတဲ့စကားတွေလည်းမနှောမှတိတိပုံပြီးအမှန်ဆုံးလို့မမြင်ရဘူး။မှန်ပါဗျာ။ဒါဆိုရင်အားလုံးကညစ်စင်နေကောင်းတယ်။ဒါလည်းပါ။ဘုန်းတော်အားလုံးလည်းကောင်းတယ်။ဟုတ်မလား။ပြည်စီလည်းကောင်းတယ်။မှန်ပါဗျာ။လည်းကောင်းတယ်။ဘုန်းတော်အားလုံး။အဲ့လိုကောင်းအောင်ပိုင်ခဲ့ရစမ်းဆက်ဆုံး။မြင်တော့လည်းငောင်းနေစေလိမ့်မလန်းအောင်ဆက်မလန်းအောင်လည်းသင်ရတယ်ကောင်းမှုသင်ရမယ်သင်နေရတယ်ဟုတ်နော်အပြန်နိုင်ရင်လည်းဥပ္ပံပြည့်စုံတာကိုသင်ရတယ်ဒီလေးဆိုတဲ့ကသင်ရကုလို့မျိုးလုံးကုတဲ့တဲ့တဲ့လေးညတ်လေးလေးစွထားတယ်အဲ့ဒါမျိုးစောင့်ဆောင်ခဲ့ဘူးလို့ပြောပြစီလည်းကောင်းတယ်ဒါလည်းကောင်းတယ်ဘုလောင်လည်းကောင်းတာပေါ့အဲ့ဒါမျိုးကအားလုံးကမိမကြီးကိုပြစ်ပါမယ်အဲ့တော့ကြည့်တာမမြင်ရဘူး။အမောနဲ့ဒီမိစ္ဆာမြင်ရတာလည်းပဲပြောရင်းလို့အပြစ်သာတယ်။အဲတွေးရတယ်အမှန်ရအောင်တွေးရတယ်ပြောရင်းလို့ပြစ်သားမယ်ဘုရား။မနဲ့ကြည့်လို့လို့ပါ။နောက်အချက်လေးနဲ့ပြန်လာတာကိုတကယ်ပြောတာ။ပြန်ဆိုကြည့်ပါဦး။ဘာမှမမြင်ရဲ့အတ္တပါပေါ့။မြင်ဖို့တော့မဲမာချူပေါ့။ဘာမြင်ကြည့်တဲ့ဘာရဲ့လောက်ဘုရားအဲ့ဒါမျိုးနဲ့မျိုးလို့တည်တယ်လည်းပဲမိဘကြီးကပြစ်ပါမယ်မျိုးလားဟုတ်ပါဘူးခဲ့လေနော်ခဏကြိုးလိုက်တာလည်းတွေးပြီးတော့အမှန်တွေးတာလည်းပဲမိဘကြီးကပြစ်ပါမယ်မျိုးလားမင်းဤမအားယူဘူးဤမင်းမိလားမိမနော်အဲ့အဲ့ဒါမမြင်လို့ရှိရင်တော့တော့ကြမ်းနေခေါ်တာပေါ့ဟဲ့လေနော်အာမီဒီကဆက်လိုက်ပြန်တော့ဘုရားရှင်ကတန်တရာရှင်လုံးတော့ဒီနဲ့ဒီမှာလက်ပံပါတော်ဘူးလေအမိတာမရှိကြဘူးဆိုတော့အားလုံးကယေရှုရှင်နဲ့ဖြစ်နေဘူးလားအဲ့တော့ဘုရားရှင်ဆက်နေတော့အကုန်လုံးယေရှုရှင်နဲ့ဖြစ်နေပြန်မှရင်ထိုက်တဲ့ပုံရှိသေးလားရှိပါဘူးအမောနဲ့အဲ့ဆက်နေတော့နော်အဲ့မှာလည်းတရားတော်လုံးဟာလို့ဒီကဲတော့အမျိုးကြီးပဲဖြစ်နေတယ်ဘီဟာအားလေးလို့မြင်လိုက်တယ်နဲ့စိတ်ရင်းရောခံနေတယ်လို့ကြောင်းလားအစီအစဉ်ခံနိုင်ခြင်းကိုနာမည်ပေးနိုင်ပြီးပိတ္တာလို့ပေးနိုင်ပြီးသူပေးနိုင်ပိတ္တာဒါတကယ်လို့တကယ်ပြည့်စုံတော့သိရင်လည်းခံနိုင်ခြင်းနဲ့ပြည့်ပြီးတော့မပြိုင်တော့ဘူးလေအာနာမရှိတော့ဘူးဘယ်လိုကောလဲသိရင်လည်းအမာနာမာနာတကယ်လို့အချမ်းမဟုတ်ဘူးဘယ်လဲဘယ်လဲအမျိုးမတော်ဘူးလို့ဒီကပိုင်းခြံတာသူ့မျိုးနာမျိုးပိုင်းခြံတာဒါပြည့်စုံတာဒီပါဟုတ်လားဒါသူ့ရဲ့ပင်ငါရဲ့ဘူးဒီတိုင်းဒီနဲ့တိုင်းဒီငါ့လူမျိုးလူမျိုးငါ့ဘာသာသူ့ဘာသာလို့သိနေတာအပိုင်းတိုင်းရှိတာဘယ်လိုပေါ့လဲမာနာသမောနဲ့ဒီကတော့ဆရာမတန်းကြည့်လိုက်တော့ပုံတက်တော့ပုံလုံးပါပြောင်းပါအမျိုးကြီးပဲလို့ပြောနေတာမာနာရှိပြီလားရှိပါဘူးသမောနဲ့အဲ့မှာဇာတိကြီးသုံးလာတာဖြစ်ပုံပါလေဆရာမတန်းကြီးနဲ့ကျေးဇူးကြီးနဲ့မေတ္တာဒီတန်တဲ့ဖြစ်ပေါ်ရင်အနည်းဆုံးကြောင်းကျေးဇူးမြင်နေပါဘူး။ဒီလိုက်ကျေးဇူးနဲ့တွေ့ရတယ်နော်။အော်ဝိညာဉ်သာဝိညာဉ်ပိုင်းကထားလိုက်တော့တလိုက်တစ်ခါတော့မအိမ်ပါဘူး။အလေးကဆိုင်ပြီးတော့ဒီတန်ကြတဲ့ဒီပေါ်ချတဲ့ဆိုင်ငိုလိုက်မယ်။ဒါပဲလုပ်လို့ရတာ။ခန္ဓာကိုယ်ကလူတရားလေးဒီဒီနဲ့ဒီပမာဆိုဒီပေါ်မှာရေးရတယ်။အဲ့ဒါပြီးတော့ဒါပဲထိုင်လို့တရားကတော့မမေ့ရဘူး။အဲ့ဒီရံပုံပုံပြင်တွေ့နေလားဒီရံအဲ့ဒါကျေးဇူးပုံပုံအဲ့လိုမြင်မယ်ဒီက
ောင်းနေတဲ့ဒီနေ့နဲ့လည်းဆက်လက်နေရကျူးရီပေါ်နေတဲ့ဖြစ်တဲ့ဒီပေါ်မှာအားမလို့အင်းဒီပြစ်တာပေါ်ဒီအင်းပြောင်းနေတဲ့မာနာပေါ်ဒီသူပြပါအောင်ကျေးဇူးရှင်ပြစ်တာပေါ်ဒီကျေးဇူးပြောင်းနေမာနာပေါ်ဒီကျေးဇူးပါအောင်ကျေးဇူးရှင်ပြစ်တာပေါ်ဒီကျေးဇူးပြောင်းနေမာနာပေါ်ဒီမိကြီးကနော်လက်လက်ကြီးကညာမိနာကိုတော်ကြီးလာကြပြီဒီနေ့လက်တက်ပြီမိမနမလို့မျက်စိနဲ့ကြည့်တဲ့အခါလက်ကြီးကမြင်ရတယ်။အဲကြည့်နေတဲ့မျက်နှာကြီးရဲ့ဒီလက်ကြီးကြီးဖြစ်ပါတော့။ဒီနေ့ငယ်ဆုံးကဟောမိမနသာသူ့ဦးလေးကုန်ပြီးကြီးရယ်၊ရှင်လေးကြီးကြီးရယ်၊လူလေးကြီးကြီးရယ်။အဲဘုကြီးလို့သိကြရလား။အဲဘုလေးကပြန်ပေါ်ရင်မကောင်းဘူးလား။ကျေကျူပြန်စစ်တော့ဒီကနေ့နဲ့ဒီနေ့ဒီနေ့အခုနေပေါ်ရတာပေါ်ရတာဒါဒီဒီလိုခံနေပေါ်တော့ဘောရချစ်တဲ့ပုံစံလားပေါ်ဘူးဘောရတဲ့အချိန်မြတ်ကျေကျူပြောက်ပြီးတော့ဒီနေ့မိဘကြောင့်စမ်းတော်ရတာမိပြီးတဲ့အချိန်ကိုစိတ်ထဲမကြတဲ့ကတော့လာတယ်ဖြစ်ချင်တာမိဘထားကောင်းလားအခုမင်းကောင်းလားနဲ့အခုမိဘမှတ်တယ်တာအတော်နဲ့ပြန်ပြီးတော့မှတိတ်ခိုက်ခြင်းနဲ့ဒီကောင်းနေလားကောင်းပါပါဒါအဆူပါလားတောင်းတော့နားလည်ထားလို့မျိုးမဆက်ခဲ့ရပြည်တော်အသေးမှတ်ပါနော်ဒီမှာနှစ်ပါးကအခုမဲလို့ပြောနေမဲလိုက်တာစကားနဲ့တော့လုံးလုံးမပြောပါနဲ့ပါတယ်လို့ပြန်မှန်းတယ်လို့ညစီစင်းမှဆိုတော့အထင်သေးလို့မထားပါနဲ့ဒါနဲ့ကုသိုလ်ချက်နဲ့ကျန်တာလို့ပြောပါဟုတ်ပါလားရှင်းတဲ့စီချွတ်အောင်မနော်မချွတ်အောင်လားအကျတော့ကဲမိဘကိုကြည့်ချစ်တဲ့စီမားတော့အမြန်အစအနေမလားများပါပါပြီဘာဒီနေ့ချစ်တဲ့စီပြီးပြီအေးနေနေငရဲ့ကြောင့်ပြီးဟိုကြီးလာချစ်စရာကောင်းတာစေလင်းကားဆက်နေဆိုရင်အစရင်းနေလားများမလားပါပါပြီဘောဒါဆိုအနာကသိချရတာတရားလိုပဲဒီအမြန်ဆက်များတာဟုတ်ပါလားရှင်းရင်းလည်းမရှိဘူးနော်ပြီးတော့ဒီတန်မိုးသားချစ်တာချစ်အေးဘူးရှင်းလို့မရှင်းရင်ပြန်ကြည့်အမောလည်းငကောင်းကောင်းဖြစ်လာတာပေါ့။ဒီမှာလို့ပြရမယ်ဖြစ်တော့တာပေါ့။နဲ့လည်းမနဲ့။ဒါပေါ့အဲ့ဒါမို့ယုံကြည်မှုမခြင်းနဲ့တက်တည်တာဆက်ရှာတာနော်။ဒီလေးတရားငွေလိုက်နာနေဒီဝေယျနေပဲကဆိုင်ငန်းလေးစောင့်ဆောင်ပြင်းပြင်းရောင်းတာပေါ့။အောင်မြင်တော့ငွေရှင်နေရာလေးပဲအေးသူ့ဗမာကအခုနေတယ်လူချက်ချင်းနဲ့ပြင်းနေတယ်။ဖိုက်ပြီးလာတာ။နောက်ငကင်းကုန်နေဖြစ်ရတော့ရောင်းရအားအဲ့မတင်းရတယ်ကွာအခုမှအရင်ပေးလို့ပေါ့ဘာလဲကွာဆိုင်ငန်းပေးလဲကွာဘယ်မှာသူ့မဟုတ်လားအဲဆိုင်ငန်းလုပ်ရတယ်ဒီအနှံကိုဒီမှာပြုထားတော့ဘာတရားကျင့်ရတယ်ဒီဆိုင်လို့ရတာအမနဲ့ဘာကြောင့်သူများကိုငင်းနေတာခံလို့သူတောင်းမှမနာဘူးလေသူမဟုတ်လားအညာညာပေးလာပုံစံအဲ့လိုဖြစ်နေကိုယ်ရင်မပေါ့အဲ့တညကိုချိန်မညလာလို့ကွာဘယ်တော့ကံပူလို့လည်းမရှိတာမိမနာမျက်မတိလို့ကနားပြန်နေတာကွာသူကမှလည်းတရပါမှလို့ရှိရင်ခတ်တိုင်းနဲ့ဒီအရာကလည်းမလုပ်တော့ခဏလုပ်ခဲ့တာကွာအဲ့တတိပြန်လာတာလေဒါပြန်မုန်းရတာလို့လည်းတော့မချစ်တဲ့ပြန်တွင်းဖို့လို့တန်ပြောင်းဖို့ဒါမျက်နှာနဲ့ဒီမှာတင်တင်းဆိုတော့အဲ့ဒီပြန်သွားတရားရှင်ဘုရားကိုပြန်နဲ့ဒီတန်တွေဒီဝိနည်းပြန်ကြပြန်မိမနဲ့မတက်ဘူးကြံနေတာတော့မကြံတာဒီဒီပန်းစီကိုလို့ရတယ်ဟိုင်းပြီးတော့ဘုရားကိုပေါ့ဘုရားကိုလည်းကိုကိုချစ်အောင်တန်းပြီးလားဒီကတော့ရင်းမနောကနှစ်ခုနဲ့ဘုရားရှင်ကိုကြည့်ရတော့ဘုရားမိမနဲ့မကုန်နဲ့ပေါ့နေရတော့လူတွေကလည်းဒီနေ့ခုနကကိုကိုချစ်ပြီးတဲ့ဒီပေါ်မှာဒါမိမနဲ့ပေါ့တပည့်ရောနှစ်ခုနဲ့ရှင်ကိုကြည့်တယ်ဘုရားတော့အဲ့ဒါပဲတတ်တယ်လို့ပြောတော့တော်တယ်သူတော့ဘုရားနဲ့နေတယ်သူကအမနဲ့ကလည်းပုံနဲ့လည်းပြေးလာတယ်။ဘန္တာရလာတော့ရပုံနဲ့မဖြစ်ဘူး။ကျဲတော့ပါဘူးလေ။ညကတော့စဉ်းစားရညာလေ။ကျွန်တော်လည်းဒီမဲ့ခံရမှာလေ။ခင်ဗျားကျွန်တော်စဉ်းစားပြေးခံတာပဲ။ဒါကရောင်းနေများနဲ့တိကျပဲလေပြန်ပြန်ပြီးပြန်သွားတယ်။အဲရောင်းနေဆိုတော့အင်တာနက်ဖတ်လို့ဒီမဲ့ကပေါ်လာဘူး။ပေါ်လာချိန်ပိုင်းမှာခက်တာပြည့်စက်ကြတာရုပ်နေမြတ်ပြောရထိုင်နေမမနီဟိုကသူ့ဘုံတော့သူ့ကန်တက်တာသူကတော့ဘုရားကိုအားချစ်ပြီးတော့အားချစ်နေတဲ့ဖက်မျိုးနော်
အဲ့တိုင်းကိုဆန်းနေပါတော့တတ်ကြောင်းပါသိကြောင်းဖြစ်တာခုလုံးပြီးတော့သူတော်ပြန်ပြီးတော့60တဲ့ပုံပြန်ပြင်းပြန်ပြောတာလည်းသိတယ်တကယ်ကြောင်းလည်းအမှန်ဒါတော့ဘုန်းကြီးမသိကြတာလားသူ့တန်တန်မှာပေးမှာပေါ့ဒီလိုကြည့်တဲ့အတိုင်းကိုထွက်နေတာရှိတယ်ဟုတ်ပါလားအဲ့လဲရအချိန်မှာလည်းနော်ကုသိုလ်ဆိုရင်အဲ့လိုလေဆိုတော့ဆက်ဆက်အန်ဒုဆိုရင်တော့ဘယ်ပဲငွားချင်ရသိမင်းလို့လည်းမနက်ပြန်နေဆင်းရတယ်လိုက်ဒီနေ့လည်းပုံနေပါဘူးလို့ဆိုရင်အရင်ကလည်းငါကလည်းချိန်ပြီးတော့ဒီနေ့အေးနေတယ်မပေါ့နော်အဲ့တော့ဇွေးလိုက်ရင်မသိဘူးဟမ်အဲ့တော့အတွေ့အာရုံကြီးကိုယ်ရဲ့အာကဲ့ပြုစေဖြစ်ပါစေကျေးဇူးပါဘုရားတွေ့အာလုံးကြီးကိုယ်ရဲ့နာကဲ့ပြုစေဖြစ်ပါစေဘုရားမိဂံတော်မှာတန်မြတ်တဲ့ချိန်လေးလေးငါကကောင်းနေတယ်ပြည်ရအောင်လားပြည်ရအောင်နော်အဲ့တော့အမှန်တည်းမိပါအောင်ဒီကဘုရားမသိနေရတော့နော်ငါစတဲ့သွားပြီးမြတ်ပြီးတဲ့အတဲ့နဲ့မြတ်ပြီးတဲ့ဉာဏ်နဲ့ဒီပညာတင်တော့ဟာဒီပညာဟာဝိညာဉ်ခေါ်မှာလေဒီပါပညာပါခင်ဗျဒီဉာဏ်နဲ့ဒီပါဆရာရဲ့အလုပ်ကြီးရတယ်နီးဒီအဲ့ရတဲ့ဉာဏ်နဲ့ဘုသူ့ကိုပြန်ထားဟုတ်ဒီပါဘုသူ့ကဖြစ်မှာလေဒီပါဆရာအဲ့အဲ့ဒါကိုဉာဏ်နဲ့တည်ပြီးတော့ဉာဏ်ပြီးလို့ဒီပါသားတယ်အသင်လေးတွေကိုကောင်းနော်ကောင်းပါဘူးပြရမယ်မပေါ့နော်နည်းတယ်နော်ဒီမှာတော့ဘောဇီးရနေမှာနဲ့ကြည့်တယ်ဆိုရင်အဲ့ဒီကစိတ်တဏှာရှိတာ။ဘာပေါ့လဲ။နောက်နည်းရဆက်လို့လာတာပေါ့။ဘာလို့ဆိုင်ခေါ်ရမှတ်လိုက်ရတာနော်။သူလည်းပြင်ငယ်ပြီးတော့တဲ့။သူကဘုရားမှာအချင်းလေးကြီးဆက်ဆံရတာ။ပြိတုကတရားမရှိတရားမရနဲ့။မိဘကိုထပ်မှန်နေတာမိဘကိုချင်းလေးနေတဲ့ဘောဇီးရကြီးကောင်းနေလား။ကောင်းပါဘူး။ဘယ်တော့လဲ။ပြောသေးသေးဘူးကွာ။လေနော်ယုတ်ဒီမှာအစင်းနေတာပေါ့ဟုတ်ပါမယ်အဲ့ဒါနော်ဒီရင်းနဲ့ပိုင်းမှာမိလေးတော်ဆိုရင်ဘုစစ်တယ်ကဘုလုံးကအဆယ်လားအောင်ဒီချမ်းသာနေတာပေါ့တော်ပြီးဒီမှာလုံးလမ်းလို့ဒါကလာလာသိမရှိဘူးခေတ္တလို့အဲ့ဒီနည်းမရှိတာလားလာကဘုစစ်စလာလာရမယ်ရှိရင်ယုတ်ဒီမြတ်ဘာကိုကိုယ်ခုံးမတဲ့ခိုင်ခိုင်တိုင်းပြေးမှကြောင်းနေတဲ့အမေနဲ့တော့ဘုရားရှင်ကြီးကဒုထောက်ပြီးတော့အိမ်လာရပါစေ။အဲ့လူကြီးကလို့ကတကယ်ပြောလို့အရင်လိုရင်းလိုရင်းနဲ့မရကြီးလာတာ။နောက်ဆန်းတယ်ဒီမှာလည်းအောင်ကြားဖို့ဒီမဲ့နေနေရောက်လာ။ဒါကြောင့်ဘုရားကမိလာ။နည်းနည်းနော်။အဲ့တော့ဘာကြောင့်လဲဆိုတော့ဒီတက်တရားပြောင်းသွားတာ။ဘုရားကြီးလေးစိတ်ညစ်နေတယ်ဘုရား။ဟုတ်ပါလား။မင်းဝိရဉ္ဇဉ်တတိပြောင်းနော်ဒါအတွေ့အကြုံနဲ့ဆက်သွားတည်ရနေပါမယ်မဆိုရပါဘူးအတွေ့အာရုံကြီးကိုယ်ရဲ့အာကဲ့ပြုစေဖြစ်ပါသည်ဟုတ်ပါနော်ကိစ္စရာဘုန်းကဘုရားကနားမပြတ်နေတာကိုကျင့်တာကိုရမယ်အဲ့အတွေ့အလေးနဲ့အင်းမကြည့်လားဟုတ်ပါတယ်ပိုက်တဲ့တဲ့ပြောကြည့်အောင်ဇောတိတဲ့ဆုနေပါကိုယ်ရဲ့တရားမှာဘုံဒီထားမှာကျောင်းပါဘူးအားလုံးမှာကြွရတဲ့ဘာကြီးလဲသာသနာပါဗျာမျက်စိနားသံဃာရှာကိုစိတ်အခုနော်ယနေ့မှာဆင်းတဲ့လူစီရင်လေစိတ်ကပြည့်မြတ်လာပေါင်းတယ်စိတ်စဉ်တွေပေါင်းလို့ပြည့်တယ်နော်ဒီနေ့တဲ့နောက်စိတ်ကဖြားလို့တော့အာရုံဖွင့်လိုက်တဲ့အခါတွေ့ကြမှာပေါ့နော်မှန်ကဲ့နော်မနေ့မြန်တဲ့ကာလမချာမြင့်တင်ရနှပ်ပြီးသားပြန်လာပါအတန်ကြားလေးတွေးတယ်မပေါ်ဘူးလားမပေါ်ပါဘူးနားရလေးတွေးတယ်မပေါ်ဘူးလားမပေါ်ပါဘူးတိုင်းလေးတွေးတယ်ပေါ်မနေဘူးလားမပေါ်ပါဘူးအသက်ရှင်တွေးလေးတွေးတယ်မပေါ်ဘူးလားမပေါ်ပါဘူးအတန်အမူရပေါ်တာပေါ့ဖရဲရတယ်မလည်းရှိနေတဲ့မလည်းရွေးပြန်တာလေအနတ်ဆက်နောက်စိတ်ကအမောင်းဆုံးလို့ရှိရင်တွေးနိုင်ရင်အကောင်တက်တော့ဖြင်းနေပြီးဆုံးတာတွေးပြဆက်မှာအဆက်တဲ့ကောင်ငါသူဖြင်းနေတယ်ဝင်နိုင်တက်လာခြင်းဆက်တယ်နော်အဲ့ဒါဝိရှင်ဉာဏ်လေတဲ့ဥပါရမေယျကဝိရှင်ဉာဏ်ရမိဘကမှာကိုကျင်းတဲ့နေရှိတဲ့ဒီနေဝိရှင်နေဆိုရင်တော့ဒီဘာမှာမလုပ်ပြုံးလို့နေဟုတ်လားမိရဲ့ပြုံးစိတ်ချတာမလုပ်ပြုံးလို့နေမရတဲ့လာရမှာရှော့ဆိုင်လို့တို့ပြည့်နေဆုံးနေကျော်ပေါင်းပြည့်နေဖို့မပေါင်းနဲ့ဟုတ်ပါဘူးအဲ့ဒါသမီးချင်းဆက်နေတယ်ဥပါရကံမေတ္တာအေးတိုင်းပေါ်မလာဘူးလားဟုတ်ပါဘူး
ောင်းနေတာဒီကတက်ပြီးကြောင်းတို့ကြည့်နေတာအဲ့နေမင်းတွေနော်အဲ့လိုမောင်းလို့ဒီကမြေမြင်တာပေါ်တယ်သူသားတော့ထင်ပါတယ်အဲ့လိုဟောသူလည်းတိတ်တယ်လို့မစားကြပါဘူးဒါကလည်းလေတောင်းအောင်ပြီးနေကုန်ပြီပူရံကစူထောင်းဒီမှာတိတ်မှာစားနေတာဟုတ်ပါ့မလားအတော့ဒီလောက်ပါလေငါကဘုရားစုပါအောင်ဒီကနေငါပြေးတိုင်းမစားရဘူးနော်တဲ့သူရဲ့သူမျိုးကလည်းတိုက်ခါစားရမှာပဲဘာမောင်လဲတောင်ဖို့ကိုယ်လည်းခံလို့ဒီကနော်ခြေလိုက်ကအမှတ်တမဲ့ပြောတော့တိုက်နေပြီဖြစ်နေတာဟုတ်တော့ဘုရားကြီးပါတဲ့ကတိုက်နေသူမျိုးကဘုရားမာနေပြီမဟုတ်ဘူးကိုယ်စီကိုယ်စီတာအမေလောက်ပါလေသူမျိုးတဲ့လည်းလက်တော်လေးတန်းတန်းပေးတာအမှားပြီနာရှင်ဘေတို့ညာတို့ကဘုရားကြောင်းဒီမျိုးတွေနဲ့ဒီဥပါဒဏ်ညာရည်ရွယ်နေနော်။နာမည်ရှင်ဘေတို့မှာနေ။ကဲအမေမျိုးတို့ကျင့်တော်တောင်းလို့ရှိရဲသူပုံပြတာဖြစ်သူပုံပြတာနဲ့ပုံပြတယ်ဆိုရင်လည်းပြောလို့အပုံပြီးပြီးနေပြီလို့ဥပမာနဲ့လည်းဒီနေ့ရှင်ဘေဖြစ်လာတာ။ကိုရင်းဘုရားကဘာပေါ့လား။အဲ့တော့အရှမ်းပဲတုံးညီမိပါ့မို့အရှမ်းပဲလားဒီဟောတိုင်းနေမပြီးတာနေတော့ပေါ့ကလည်းဒီတော့ကုသိတာစားတယ်ခဏစားရင်တော့ရစနာမင်းနေတော့ဒီမှာရင်းနေပြောပြီးအရှမ်းပဲခဏပြောတယ်ပီတိကံစံချက်ဒီမျိုးစရာလည်းပြေးစားပြေးစားဟောပေါ့လားလည်းနော်အဲ့ဒါရိုးဖို့လို့လုပ်တယ်ရိုးရင်လုပ်ကြည့်ကြခဏစမ်းကြည့်ကြမလို့နော်ဒီနေ့တောက်သေးတဲ့စိန်နည်းနည်းလေးတိုးကြည့်ပါမှန်ပေါ်ပြီးပြန်လာသူ့နဲ့ကတည်းကစုနေတယ်တော့ဘာမှမလုပ်ဘူးနော်ဒီကနေ့ကမှအရှမ်းပြည်သုံးပါးဝတ်တာတကယ်သာပြောပြီးအနမ်ဆောင်နေတော့တကယ်ပြောမှန်းဟဲ့နော်အဲ့ဒါဒီတန်နေရတကယ်ပြောပေးနေတယ်မဟုတ်ရဲ့သူကြည့်နော်ဘုန်းကိုလေးဘုန်းကြီးဆိုတာတော့ဘာမှမလုပ်ဘူးအဲ့ဒါမျိုးတော့ဒီမကောင်းသေးတော့အင်းသားနဲ့ဖြစ်တယ်ဒီမှာအောက်ခံလေးကိုဖြန့်နေတာပဲလူမင်းနဲ့ကမှန်နေမှန်ကန်တာမြမသားရမူလီကူရဲ့အင်းနာပြန်မှထားပြီးနောက်မြေဆိုးလေးဘာအဲ့လိုလဲဆောင်းရဆိုးလေးဒီညာလေးလည်းပြီးတက်ပြီးသားအညာနာလို့ပြီးပြီးကြည့်ပြီးအဲ့နာပဲနေရဘဲရောက်ရောက်ရုပ်တဲ့နေရာတွေကအဲ့အကုန်နေဒီကနေဒီကနေနေရတာပြရအောင်တော့သွားတယ်တော့ဘူးကိုယ်ကျန်မှန်ထားတာဒီမှာတော့ဘုံဘာနာတော့လည်းမဟုတ်ဘူးအဲ့ကံထောက်တော့နောက်အောင်မြင်နိုင်တဲ့မှတ်တာနော်နာတော့လည်းလည်းမထောင်ရဘူးအကြောင်းပြန်စမ်းအောင်ဒီလိုသဘောနာလေပြုလို့ဆက်ပြီးပါ။ဒါမှမဟုတ်လည်းလည်းနော်။အဲတော့လည်းလည်းကိုသားသမီးကိုသမီးလေးတဲ့တော့မအောင်မင်းလား။အောင်မင်းလားလေဒီတော့။အမေဘုန်းကြီးစီကမတိမကျတည်။ဟုတ်ပါမလား။ဒီဘုရားဇတ်မှာရှိတဲ့နာမနာမှာဘုရားဇတ်တော်ရှိတယ်။အဲဇတ်တော်မှာဘုရားတားကအဲ့မှာအနောက်သားလူတွေနဲ့ဘုရားနိုင်တော်ကဘင်းစီရတောင်းတယ်လူကတောင်းဆိုတောင်းတာဘုရားကအမကြီးကိုတောင်းတာအမပိုင်လို့ဆိုတော့ငါအမကြီးခေါ်တယ်အမကြီးပညာရှိပြရတော့ဘူးပိုင်လားဆိုပိုင်လားဘောတဲ့တောင်းတယ်မှာကျွန်နေလို့ရှိတယ်ဘူးကျွန်နေလဲနေလို့ရနော်စစ်တိုင်းကပါတဲ့ခါမှာသုံးပန်းကိုခိုင်းတာသုံးပန်းကိုအစားပေါ့နော်နောက်ငွေနဲ့ငွေလားညာနေလို့ဒီငွေကျွန်ကျွန်းရမွေးတဲ့တားပေါက်ကြည့်သုံးလို့နော်အဲ့တော့နန်းကမေးလာပြန်မတော်ပြန်လွတ်ပါနန်းကနန်းကျူးဟောင်းနေကုန်အဲ့ဒါလည်းပဲမိသားနဲ့လို့သူညာဘာကြောင့်လဲဆိုတော့ကိုးကားတယ်လို့သိကြတယ်ဟောဘာအဲ့ဒါကိုကြည့်ခံရပြီးဘာရင်းနာလဲဆိုတော့ဖြေပေါ်တယ်မှတ်မှတ်သိဖြစ်လာတယ်နော်ဒီမှာတကယ်များတဲ့ဘုရားကိုမိပါမယ်ဒါတိတဲ့နေရာမှာမိမကကုသမီကျော်ပြီးလှုပ်ချလိုက်တာ။ဟုတ်ကဲ့နော်။အဲ့ရချင်းလေးနဲ့အိပ်လိုက်တာဖြစ်ပြီးခိုင်းရနေကြတယ်နော်။အဲ့အိပ်ချက်ကတိ။ဘုန်းတော်ရဟန်းဖြစ်လာတဲ့ကြာတော့လက်ကလည်းမလုပ်ခဲ့တာမယ်မင်းကအဖိုးဆုံးလာတာ။တမီးရဲ့မိသားရဲ့ဘုန်းကြီးစီမလုပ်ပြရဘူး။ဒါကမလုပ်ပြနေတယ်။ဘုန်းသားတွေခိုင်း။အခန်းတော်မြို့လည်းသူကပြောတယ်မလုပ်ပြရဘူး။ဒီငငယ်လေးကတော့တိရပြန်ပြင်းခိုင်းတယ်။ပြန်ကြည့်မိရရင်တိနေတယ်မကောင်းရင်စီးလို့တည်လို့ဒါအေးရတိရပြန်မထားပြရတယ်။အတော့ကဘုံ။ကျောင်းရံကနေနော်။နောက်ပြီးအေးကပြန်ပြောပေးရတယ်။ဘုန်းတော်ကြီးကတော့ဘုရားရှင်ရောရောမထိုင်ရဘူးဘုရား။အဲဒီမင်းလည်းကဘုရားပြီးဒီမင်းဖွင့်လိုက်တာကပေါ့နော်။
ဒီမှာလည်းခင်အဖိုးကဆုံးမထားလို့မင်းသားရေဘုန်းကြီးမှာဆုံးလို့မတော်ပြင်းနေမှာဟိုလည်းပြန်လို့ပြရတာဟုတ်ပါလားမင်းကြီးလည်းငါတို့ချီမို့ဒီလိုချီမို့ငါလည်းရင်လို့ပြုံဖြစ်မှာပေါ့အဲ့လိုပြောတာအဲ့တော့ဘုန်းကမင်းကြီးဟုတ်ပြန်လာအမေရိကစိတ်ကြိုးစားနေတယ်လည်းနေတယ်ဆိုရပြုံဖြစ်မှာကြောက်လို့သူချီမို့ရင်ငါတဲ့မှာဟုတ်အရန်ကြောက်တယ်ဘုန်းအဲ့ငါတို့ပြောနာနာတာအားလုံးပြရအောင်ဟောပါမယ်။နိုင်ဟန်းပြတာကြီးမကြောင်းကြောင်းနေဖြစ်တာပဲ။ဟောရိုးသေးတာများတာဟုတ်။အခေါ်မှအမျိုးနဲ့မပြောရင်ဒီစားလည်းနေပြောရင်ဟုတ်တော့အခုကဆုံးမှသာပြန်ထား။အဲ့ဒါနော်။ကိုရီးယားမကြည့်တော့ဒီမှာကရှော့ပြနေတယ်ဒီနေပြနေတာပဲ။ဟုတ်ပါတယ်နော်။ဒီလိုဒီဖြစ်တာတော့ဟုတ်သူ။ဒီမှာလည်းဒါအမီးပြမန်းနဲ့တားပြမန်းနဲ့ကိုဒီနေ့ခုနကလည်းစားနေတာ။သူ့ဘယ်ကလည်းစားတဲ့ဆေးပေါ့။ဟုတ်လားလက်ရှာယူလို့ဈေးဆိုတယ်ဈေးပေါ့မက်ဒီမန်နဲ့ဆိုင်ရမကြဘူးနော်အဲအဲ့ဒါစူးနေတော့လက်ကလည်းပြက်လို့မတက်ဘူးနားလေပြန်လို့ပြန်နော်ပြန်ယူနေရမယ်ပြန်လို့ရှိရင်ဘိုးပြီးတော့အရာကြံပြေးပြေးရအိမ်ဝင်ဆော်ပြေးရပြုစားလို့ကြည့်နားလေခဏပြင်းနေတဲ့အကုန်လုံးတော့မိမအတန်းကြီးပြန်လို့ဆိုလို့မိပြန်နေငါတက်ပြန်လို့ဆိုအကုန်လုံးပြေးတာဘာချက်နေမိသားပဲဟုတ်ကဲ့ဒီလက်ရတဲ့တက်မှာမဟုတ်ပါဘူးဖြစ်တယ်အဲ့ဒီမနက်ပါဘူးနော်။ညကုန်ပြန်လို့ပြရမယ်။အိန္ဒိယရဲ့ဆံမိမှချင်းတမ်းမဲ့ပုံနေ။ဟောပါရဲ့။လက်ကတည်းကတက်မှာမဟုတ်ဘူး။အဲ့ဒီအိန္ဒိယရဲ့ဘာစီယာရဲ့မျိုးတက်လို့ပြရတယ်သူကြနော်။ဒါမှဘုရားမြင်းရင်ကကိုယ်ရဲ့ငငနဲ့ချမ်းသာတယ်မြင်တာ။သူကလက်ရသားဆိုတော့သူနဲ့ပါမယ်။နားမယ်နော်။ဒီကတော့နော်။ပါမယ်နည်း။အကြွေးအားလုံးဒီကိုယ်ရဲ့နာကံဖြစ်ပါဘူး။ဒီနေ့တက်တဲ့နော်။ပုံပေါ်တဲ့ဆံရွေးချယ်ဖို့လေးဒီကျန်တာမပြာနေပေးခဲ့နော်ဒီမှာတပါပုံပေါ်ရင်ဒီဥတွေဘာမှချစ်ဖို့လာတူးလာညာလားလောက်လေးကအမှန်ပြောပြီးတော့အမှန်သားပြီးတော့ချစ်တဲ့ဒီမချော့ရအောင်နော်အဲ့ဒီတိုင်းသွားမယ်ဆိုရင်တို့လေမြတ်တာများရင်စဉ်းနေပြမလားနော်ရပြီလားညာလေပြီနော်ခဏနားပြီးမယ်နော်ဒီကျန်တာဒီကဲတော့ပြန်ရစီဆောင်းကျန်းစမှာလည်းအဲ့ဒါပြီးတော့တန်းတန်းတန်းဒီကိရှိတဲ့ဘာရတဲ့ပါပါဗျာဒီကောင်ကပြည့်စုံပိုင်ကျဲရဲ့စက်ဆံပြန်တာဘုသူလို့ဒီလိုပါပါကျေးဇူးများနာမြတ်ကြီးအများကြီးနဲ့တော့ပြည့်မြတ်ခြင်းများအားလုံးနဲ့မြတ်ကြီးကိုအိပ်အားနေနေတာပါပါဘုကောင်းကင်ကြီးနဲ့အနာပါပါမြေမူတောင်းနဲ့တွားကျူပါကဘာကြီးကြီးကျူတဲ့ဝါရဲလောက်သမုဒ္ဒရာကြီးနဲ့မူရီပါနည်းနည်းနော်ကျေးဇူးများများပါလေမြတ်ကောင်ပြန်လာ